ပကြီးပညာရှင်ရှစ်ဦးတို့ရဲ့စူပေါင်းရေစေးလက်ရာပကြီးပြပွဲကိုရန်ကုန်မြို့ဘုဒ္ဓဟောင်းမြို့နယ်43လမ်းမှာပြုလုပ်နေပါတယ်ဒီသတင်းကိုဥမ္မောင်သူကတင်ဆက်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါဒီပြပွဲကိုမှတ်143လမ်းမဟာဗန္ဓုလလမ်းနဲ့ကုန်သေးလမ်းကြားဘုဒ္ဓဟောင်းမြို့နယ်က43 Art Gallery မှာကျင်းပနေတာဖြစ်ပါတယ်โอเคကျွန်တော်တို့ဒီအိတ်ဝါတာကလာမြို့က2019ကစပြီးတော့ဒီနေ့အထိအတူတူပြလာခဲ့တာဒါနဲ့ဆိုရင်၄ချိန်ကျော်ဖြစ်ပါတယ်။ online ကနေပြီးတကယ်ချင်းနေစုပြီးတော့ပကြီးပြပွဲလုပ်မယ်လို့တိုင်ပင်ဖြစ်ပြီးတော့စခဲ့တာပါ။ဒါနဲ့ဆိုရင်၄ချိန်ကျော်ပါ။ဒီပွဲကကျွန်တော်တို့ကနေ့တိုင်းကျင်းပနေကြပါမယ်။ကျွန်တော်တကယ်ချင်းရှိအောင်ပါနော်။ဒါကြောင့်ရေစေးအောက်ကိုအတူတူသွားရင်းနဲ့ကျွန်တော်တို့ဒီဖွဲ့လေးဖွဲ့ပြတဲ့အိတ်ဝါတာကလာဆိုပြီးတော့ကျွန်တော်တို့တနေ့တစ်ခါပါနော်ကျွန်တော်တို့တနေ့လုံးဆွဲလာတဲ့ပစ္စည်းတွေဟိုအဲ့လိုတိုးတက်မှုအနေနဲ့ပြရနေတဲ့ပွဲလေးပါနော်ဒီပြပွဲကိုဇန်နဝါရီလ18ရက်ကနေ22ရက်အထိ9ရက်ကြာပြသသွားမှာပါဒီပွဲကကျွန်တော်တို့ဒီအခြေအဝါပုံမှန်ပြနေတာအခုဒီတိုင်းပြနေတာအခုက၄ချိန်ပါရှိပါပြီနောက်ထပ်လည်းကျွန်တော်ဒီတိုင်းဒီတိုင်းပြတော့ဖို့စီစဉ်ရှိပါတယ်ဟုတ်ဟိုကကျွန်တော်တို့တနေ့တစ်ခါလေဟိုကအကောင်းဆုံးဒီမြေကြီးချတဲ့ကားလေးကို live ကြည့်စုခံစားလို့ဖြစ်ပါတယ်လာပြီးပါအောင်အဲကျွန်တော်ဒီဘွဲကိုသူတို့စပြီးစီစဉ်ကြတဲ့ကွာကျွန်တော်အားပြအောင်လုပ်ခဲ့တာလည်းပါတော့ဗျာအဲ့တော့ကျွန်တော်ဘွဲတန်းကိုလာကြည့်ရဲငါသူတို့တစ်နှစ်တစ်ဘွဲလုပ်တယ်တစ်နှစ်တစ်ဘွဲကျွန်တော်လာကြည့်ဒီနှစ်ကတော့တစ်နှစ်တစ်ခုပူပေါင်းလာတယ်လို့ကျွန်တော်မြင်ရတယ်အဲ့တော့ကျွန်တော်အရင်ဝင်စားတယ်ခုနကတော့မှဒီဘွဲမှာပါတဲ့ပစ္စည်းစရာလေးတွေပြောနေကြတာဟာမင်းတို့မိုက်တော့တစ်နှစ်တစ်နှစ်ပူပေါင်းလာတယ်ဟာပကြီးကား40ပြသထားပြီးကားတကားကိုအမေရိကန်ဒေါ်လာ150ကနေ300အထိရောင်းစေးသတ်မှတ်ထားပါရယ်ခင်ဗျာကျွန်တော်မောင်တူပါ